你看那个三周年时间的那个，你看这个是是，你看这个他们的，你看伢们都他们那个都在，包括说说，家人们那个他们是，你看，这个家里的他们那个他们，他们是乱流的。မူရစေဝါလောဝယ်တွေ့ရှိမှုသဒ္ဒနာညှိုးနှိုင်းစေမှုနဲ့ထောင်ချခဲ့တဲ့တရုတ်ဆောင်ရဲတိုက်ဟာနိုဝင်ဘာ18ရက်နေ့မှာပြန်လည်လွတ်မြောက်လာပြီးနိုဝင်ဘာ19ရက်နေ့မှာတော့သူ့ရဲ့ပြစ်ဒဏ်တွေကအပြည့်နေသေးတဲ့အကြောင်းပြသတဲ့အစီအစဉ်ကိုပတ်စိုရက်ဆစ်မှာပြုလုပ်ခဲ့ပါတယ်ဒီစီစဉ်မှာတော့ရဲတိုက်ရဲ့ပြစ်ဒဏ်တွေကရဲတိုက်နဲ့အတူရှိနေတဲ့အပေးနေတဲ့ဆိုတဲ့အကြောင်းကိုပြဖို့အဝါရောင်နှင်းစီပန်းတပွင့်စီယူဆောင်လာပြီးပန်းစီတစ်ခုကိုဖန်တီးပေးခဲ့သလိုပြစ်ဒဏ်အားလုံးရဲ့လက်ဖွဲ့ရနဲ့ရေးဆွဲထားတဲ့ပကြီကားကိုရဲတိုက်အတွက်လက်ဆောင်ပေးခဲ့ပါတယ်ဒီစီစဉ်ဟာအမှုပညာတွေပြစ်ဒဏ်တွေနဲ့အကြကြီးဝေးကွာခဲ့တဲ့ရဲတိုက်အတွက်အင်အားဖြစ်စေဖို့လုပ်ခဲ့တဲ့အကြောင်းပွဲစီစဉ်သူမအေးအေးမန်ကဆိုပါတယ်အဓိကကိုရဲတိုက်အတွက်ပါကိုရဲတိုက်ပြန်လွတ်လာပြီးရဲ့အချိန်မှာကျွန်တော်တို့ကကိုရဲတိုက်ရဲ့ပြိသက်တွေဟာအမြင်နဲ့အတူတူကစုစည်းပြီးတော့ရှိနေရပါတော့အဲ့ဟာလေးကိုပြကြည့်လို့လောက်ရတာပါရှင်အရန်ပြော်တော့ဗောအရန်ပြော်တယ်ပြီးတော့တနာလဲတနာတယ်ဗောနော်သူရဲ့အမှုပညာလုပ်ငန်းလေးအများကြီးရထားလိုက်ရတယ်ဆိုတော့တနာတယ်လွတ်လာတဲ့အချိန်ကြောက်လို့ရှိရင်အရန်ပြော်နီစီဗန်ကြီးတစ်ခုရလာမယ်ပကြီကတစ်ချက်ရလာမယ်အဲ့ဟာတွေအကုန်လုံးကပြိတက်ရဲ့အင်အားနဲ့ဖြစ်လာတဲ့ဟာဆိုတာကိုကိုရဲလိုက်ကိုသိစေချင်ပါတယ်ရဲလိုက်ဟာမူရစေဝါလက်ဝယ်တွေ့ရှိမှုသာသနာကိုညှိုးနှဲစေတဲ့အမှုတွေနဲ့ထောင်ဒဏ်9နှစ်ကြားခံခဲ့ရတာဖြစ်ပြီးလေးနှစ်ကျော်ကြာမှပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်သဒ္ဒနာညှိုးနှံမှုပြစ်ဒဏ်နဲ့နောက်တစ်ယောက်ကိုထပ်ပြီးထောင်မချဖို့ရဲတိုက်ကတောင်းဆိုခဲ့သလိုထောင်တွင်အတွေ့အကြုံတချို့ကိုပြောပြခဲ့ပါတယ်ထောင်ထဲမှာသူဖြစ်စဉ်ကြီးတဲ့ပုံစံနဲ့ဘလို့မဟုတ်အံဝံနေလို့ပြီးလို့ဘူးမရဘူးကျွန်တော်စိတ်ကတနည်းမို့ဒီလိုဆွဲပါဖို့ရအောင်ရတယ်အမြဲလည်းရမသိဘူးတစ်ခါတလေဟိုကလေတစ်ခါတလေဆိုတာနေ့ရက်3ရက်လေးပဲကြာတယ်ပြိမိပြီးတော့ကွာပြေးကြာတယ်เนาะအဲ့ဆိုင်မျက်ရည်တွေတော့ဘယ်သူမှမမြင်လိုက်နိုင်ဘူးဘယ်သူမှတော့မလုပ်နိုင်ဘူးကျွန်တော်လည်းပြန်မကြာပြနိုင်ဘူးအဲ့မျက်ရည်တွေမြင်နေတာဆိုရင်တော့မြင်မှုရဲ့လူတွေကဘယ်သူမှမမှတ်ထားဘူးပေါ့ဥစ္စာအားလုံးယောက်ျားရဲ့ပေါ့ဒါကြောင့်မျက်ရည်မြင်လို့ရှိရင်တစ်ခေါက်ရှုံ့ရတယ်စိတ်နေတယ်ဆိုတော့အားကြောင့်မိဘရှိပါလဲမျက်ရည်မကြာတတ်ဘူးဘာရလို့ဆိုတော့မျက်ရည်ကြာပြလူရရဲ့ဖေးကလည်းကျွန်တော်မျက်ရည်မမြင်ညင်းများဘူးကြာပါလို့ရအမိရတယ်ရှိတော့ပြအဲ့တော့ကျွန်တော်မျက်ရည်ကဝိသက်တွေမြင်ရမှပဲကြာလို့ရမှာပဲဇာကာရမှာပဲကြာလို့ရမှာညီမလေးရဲ့ညီမလေးရဲ့လေးရတော့ဒီမျိုးလူတွေကြောက်ရတော့သူ့တော့ပါသိတယ်သီးလားသူ့ကိုသိတာပြီးမယ်နော်ရဲတိုက်ရဲ့ပြိသက်တွေကတော့ရဲတိုက်ချပြမဲ့အမှုပညာတွေကိုမျှော်လင့်နေချပါပြီအခုသူထွက်လာတဲ့အချိန်မှာအထဲမှာရလာတဲ့အတွေ့အကြုံတွေသူ့ရဲ့သင်ငန်းစာတွေနဲ့အတူတူပေါ့နော်သူဒီထက်ကောင်းတဲ့ဇယုတ်တွေကိုပို့ပြီးပြင်တဲ့သရုပ်ဆောင်ချက်တွေပို့ပြီးတော့ဟိုစိတ်နှစ်ပြီးတော့ပေါ့နော်သူရုပ်ဆောင်ပြနိုင်မယ်လို့ထင်တယ်ဒီလိုပဲသူနဲ့သူ့ရဲ့ဒီစာတိုရီယာပဲဖြစ်ဖြစ်တခြားဒီရုပ်ရှင်ထုတ်လုပ်ရေးတွေပဲဖြစ်ဖြစ်သူ့ဇာတ်ကားတွေအကောင်းဆုံးဖြစ်အောင်သူ့ရဲ့ဇယုတ်နဲ့လိုက်မဲ့ဇယုတ်မျိုးတွေကိုပေါ့နော်အကုန်လုံးကလည်း ready ဖြစ်နေပြီလို့လည်းထင်တယ်အဲ့ဟာတွေကိုပရိသတ်ကိုချပြဖို့အတွက်ပေါ့နော်သူတို့လည်း ready ဖြစ်နေမှထင်တယ်အခုတို့ပရိသတ်တွေကလည်းသူ့ရဲ့ထွက်လာမဲ့ဇကာတိုင်းကိုပေါ့နော်လုံးဝကြီးကို 100% စောင့်မျှော်နေပါတယ်လို့